ကိုင်းတိုင်းဒီဘဲရင်နဲ့ရေဦးမြို့နယ်တို့မှာအာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကကျေးရွာတွေကိုဝင်ရောက်စီးနှင်းတဲ့အတွက်ရွာပေါင်း20ကျော်ကဒေသခံတွေရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတယ်လို့သတင်းရရှိပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနိုဝင်ဘာလ10ရက်နေ့ကရဟရင်9စီးနဲ့ရောက်ရှိလာပြီးကျေးရွာတွေကိုဝင်ရောက်စီးနှင်းမှုတွေပြုလုပ်နေတာဖြစ်ပါတယ်။ကျေးရွာတွေစီးနှင်းခံရမှုနဲ့ပတ်သက်လို့ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံတဦးကအခုလိုပြောပါတယ်။စစ်ကြောင်းထိုးတာကတော့ဒီလအင်္ဂလိပ်လို၈ရက်နေ့ကစပြီးစစ်ကြောင်းထိုးတာဗျသူတို့မနေ့9နာရီ10နာရီဝန်းကျင်လောက်မှာနှစ်နေရာခွဲခြားတယ်တနေရာကရဟတ်ရင်၅စီးတနေရာကရဟတ်ရင်2စီးနဲ့ခွဲခြားသွားဘာကြောင့်စစ်ကြောင်းထိုးလဲဆိုတော့သူတို့ရဲ့အမြင်မှာတော့ကျွန်တော်တို့ဒီတပြင်းအနောက်ချမ်းမှာPDF တွေရှိတယ် PDF တွေလွှမ်းမိုးတယ်ဆိုတဲ့အနေထားကြောင့်သူတို့လာတယ်လို့ယူဆရပါမယ်လို့ကျွန်တော်တို့ထင်တဲ့နေရာတွေကိုသူတို့ကမတော်ဘဲနဲ့ရွာစင်းတွေမှာလိုက်ပြီးတော့မီးရှို့တဲ့အနေအထားဖြစ်သွားတယ်ဗျစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကျေးရွာ၄ရွာကနေအင်ချို့ကိုမီးရှို့ခဲ့တယ်လို့ဒေသခံအချို့ကလည်းဖမ်းဆီးစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်ဒါအပြင်စစ်ပေးရှောင်တွေရဲ့နေအိမ်တွေကိုရိုက်ဖွဲ့ပြီးပစ္စည်းတွေကိုယူဆောင်တာဖျက်ဆီးတာတွေလည်းလုပ်ဆောင်ခဲ့ကြတယ်လို့ဒေသခံတွေကဆိုပါတယ်နေအိမ်တွေမိရှုခံရမှုရွာသားတွေဖမ်းဆီးခံရမှုနဲ့ပတ်သက်လို့အဆိုပါဒေသခံကအခုလိုဆက်လက်ရှင်းပြပါဗျ။အင်ဂျီ10လုံးလောက်ပြည့်စည်သွားမယ်။ဒီရွာတွေကအင်ဂျီက9လုံးလောက်ပြည့်စည်သွားပြီးတော့ကျန်တဲ့ရွာကကြတော့2လုံးစီဗျ2လုံးစီ။ချို့ရွာကတော့ဟိုမိရှုသွားတာမဟုတ်ဘဲနဲ့အိမ်တိုင်းကိုဝင်နေအိမ်ထဲမှာရှိတဲ့ပစ္စည်းတွေကိုဖျက်ဆီးထားခဲ့တယ်။နောက်ပြီးတော့လေပြင်းကွက်ရွာမှာကြတော့အိမ်တိုင်းဝင်နေဖျက်ဆီးတယ်။နောက်ပြီးတော့ကွန်ပျူတာ2လုံးကိုသူတို့ပေါက်ချိုးထားခဲ့တယ်၊ထူချိုးထားခဲ့အောင်ပေါ့။ဖျက်ဆီးရတယ်တော့ရှိတယ်ဗျာ။ဒီတစ်ခါစစ်ကြောင်းမှာကတက်ဖြတ်တာမျိုးတော့မရှိဘူးဗျာ။ကာစီဖန်တာလည်းမဟုတ်ဘူးဗျာ။တရွာနဲ့တရွာကိုထိစပ်မိသွားပြီဆိုရင်အရင်ရွာကဖမ်းသွားတဲ့သူကိုသူတို့လွတ်ထားခဲ့တဲ့အနေထားဗျာ။လက်ရှိမှာဒီပန်းရင်းနဲ့ရေဦးမြို့နယ်တဲကကျွန်းတော်လေးတမင်ချင်းစပြချင်းဘုတ်ရွာအင်ပုတ်ဝင်းရွာကုံးရိုးကြက်တီလေပြင်ကွက်မြကန်သာအောင်သာရွာအောင်စီမြေခေါင်းတမတရချင်းတာတိုင်းဝက်ပုတ်ချင်းတွင်အင်ချင်းတဘူဆယ်လေကျွဲလေအင်ချင်းပင်တိရအိုက်ညောင်နီကန်စတဲ့ကျေးရွာတွေကဒေသခံတွေတိမ်းရှောင်ထွက်ပြေးနေရတယ်လို့သိရပါတယ်ဒေသခံတွေထွက်ပြေးတိမ်းရှောင်နေရတာနဲ့ပတ်သက်လို့ဒေသခံတဦးကလည်းအခုလိုပြောပါတယ်တချို့ ਨੇ မြေစုမှုရေးနိုင်ရဆိုပြီးတော့ပြောတာတချို့ ਨੇ လူပြည်ရည်စေနာစခန်းတွေရှိရတယ်လို့ဝင်းပွေတာတွေကြားနာအပေါ်တော့ရွာမှန်လည်းရတော့ကိုထွက်ပြေးတာကြီးလေလက်ရှိစစ်ကောင်စီတပ်တွေဟာညောင်နီကန်ရွာမှာစခန်းရှာတဲခိုနေတယ်လို့သိရပါတယ်ပြီးခဲ့တဲ့ဇွန်လအတွင်းကလည်းစစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတပရင်းအရှေ့ရှမ်းကကြေးရွာပေါင်း10ရွာကျော်ကဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်လက်ရှိမှာထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံပြည်သူတွေအနေနဲ့စေဝါနဲ့စားနပ်ရိက္ခာတွေလိုအပ်နေတယ်လို့သိရပါဗျ။